อันนี้ก็เนี่ยเราไม่รู้ว่าอะไรเออเปล่าเลยเปล่าเลยนาวิ่งงามีแต่เช่นสุดแต่ดอกก็มาแล้วสุดยอดโอ้ยกูอยู่ยาวนะกูปีแต่เนี่ยกูปีแต่เนี่ยกูมีเนี่ยกูอ๋อเออเอาไม่รู้แต่เช่นสุดเลยเออสิ่งมันสุดละสิ่งมันกูร่างละเออที่เป็นแต่เช่นแค่กูไปยาวเลยบอกรู้สิเออเพียงแต่ว่าส่วนไม่แน่ดูสุดจริง ก็ทำไมว่าเช่นสูรเลยแล้วแม่ช่วยสูรอารมณ์อยู่ไล่นาทางนั้นไม่มีแต่ตมิวมาแต่สุราเต็มไปหมดเลยเออไอ้ลูกพี่ล่ะไม่มีมาแต่สุราเลยเต็มไปหมดตมิวโอ้ดีได้สูมาซ้ายเนาะเนี่ยตมิวไม่มีแต่เช่นสูจริงเลยเนี่ยทำไมไม่ใส่กิ๊บบอลอ่ะตาเลยก็พัวเลยอืมพัวตัวนี้นี่เนี่ยเลยมีอะไรสูเลย ตู้มิวยูตู้มิวยูเทนเจนเนี่ยบอกตู้สูจิเจนเนี่ยบอกอ่ะพี่เราพูดอ่ะรู้นะรู้ตัวแล้วเนาะโอ้ยตัวอะไรเนี่ยบอกอะไรนะครับอ่ะพูดไม่ได้เนี่ยเป็นชิ้นใหญ่หรอพูดที่เช่นนี้เลยนะครับเป็นชิ้นใหญ่อะไรเป็นพูดที่เช่นนี้อ่ะนี่ไงเรียกมันตีรูดูดกันอะไรไม่ใช่นะมองมาดีมาเป็นยังไงตัวนี้อันนั้นพูดที่เช่นนี้จ้าเนี่ยหรออ๋อพ่อที่นักดมมาบอกอ๋อถ้างั้นพูดที่เช่นมาแล้วสิ พูดเช่นนี้แล้วเจ้าเลยโอ้ที่เป็นเส้นไม้ก็อย่างพูดเช่นนี้แบบเส้นสวยอย่างโมโมด้วยใจแบบรู้ยินได้ยาวเนี่ยเนี่ยเราเกี่ยวกับอะไรพูดเช่นอะไรโอ้ข้าวล่างแดงข้าวล่างแดงข้าวล่างแดงเนี่ยเนี่ยเออใจไม่ใจโดนเลยเนาะลูกแค่ใจลูกแค่ใจเนาะเพราะว่าตู้ตู้เปียกเปียกบุเรตคาบอะไรไม่มีแต่เช่นเนี่ยพูดแต่เช่นเนี่ยส่วนเลยลูกแค่เลี้ยงมังชีวิวไปตู้เจ้ามาเก่าไว้เก่าบุเรตู้อะไรมิว อ่ะอาจารย์ตุ้งน้าเลยมาสวยนี่เอ๋บอกอะไรพี่ว่าพี่ทำไมลุงเองสุรอ่ะตุ้งดีลุงเองไปแต่เช่นนี้เนี่ยตัวจีบินลายเราทำไมอากูส่งเองแต่พี่วินเนี่ยช่วยเองมาหนีหนีเนี่ยมูลินาเนี่ยตัวมีมาแต่หนีไปจ้าเนี่ยอ่ะพี่วินเนี่ยดูดีไปกูยาวละเลยกูเอาเงี้ยรู้ไหมแต่พี่วินเนี่ยมีหัวจีเองไงลายหนีดีไปกูยาวละเลยรู้เอ้ยเสียหลุดเสียที่อ่ะหัวเลยอ่ะเช่นนี้ไปจ้าเนี่ยละ ถ้ามองดูตั้มีเดียยกระดับเลยนะประชาชนตั้มมาตั้มยังอยู่ตั้มทารีโอจีเนียบุรีเยาว์เลยไอ้เจ้าบอกว่าลูกค้าตั้มจูโก้ไม่ยากเลยไม่ยากเลยการใช้เนี่ยน่าอยู่ด้านนี้เลยไม่ยากเลยลูกเต๋อสุดเลยไม่ยากเลยจีอาเจียร์เนาะไม่รู้มิวตั้มมีเลยด้านในเราไม่ใช่เลยลูกนี้น้ำมันไม่รู้มิวปฏิเสธได้ไม่ยากได้ไปส่วนตั้มไม่ตั้มมีวันเว้นวันมีส่วนเนี่ยตั้มมีได้ทางวันเนี่ยบุรีเมียมาเลยเต็งใครเนี่ย ประทานประทานอยู่เช่นเนี่ยแต่มีปฏิเสธเช่นเนี่ยภาษาอย่างอะไรไอ้ลูกเต็งใครเนี่ยกูอะไรไรเลยเดี๋ยวว่าวางเงินเนี่ยใช่ไหมแต่พี่แบบนี้อ่ะแต่พี่เราเป็นเรื่องอื่นเนาะกูเนี่ยนะเนาะยี่บ้าเราเช่นเนี่ยนะแต่พี่เราโอจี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 แต่พี่เ
င်းလဲနေထိုင်တယ်အေးလဲအေးနေရတယ်မမေနဲ့တူရှိနေရတဲ့အတွက်ပေါ့နော်စိတ်ထဲမှာရှိတဲ့အခက်ခဲတွေမစိတ်ဖူတဲ့အရာတွေအကုန်လုံးမမေကိုအကုန်လုံးဖွင့်ပြောလို့ရတယ်ဆိုရင်စိတ်တစ်ခုနဲ့ပေါ့နော်တော်တော်လေးအေးလဲအေးနေရတယ်နေလဲနေထိုင်မမေကျွန်တော်ကဘိုးဘွားနဲ့နေရတာလားဟုတ်ဘိုးဘွားနဲ့နေပဲနေရများတယ်တော်ပြေရမှုပါပါလေတင်နေလေအာပါရီလူလို့ဆစ်ဆော့ဆက်မှာဘူးလို့ရပြပြီ
အခုဆိုရင်အဖိုးရဖိုင်းရဲ့နေတော့ကတော့ပြီးတော့အဖိုးရဖိုင်းရဲ့အရန်ချစ်တော့အလိုလိုက်တာပေါ့နော်ဘယ်အောင်ဆိုတော့အခုကအမေနဲ့နေတော့အမေကချစ်လဲချစ်တယ်အလိုလဲလိုက်တယ်ဒါပေမဲ့သမီးကိုလည်းဒီအိမ်ဝေးကိစ္စတွေမှာပိုင်နိုင်အောင်နောက်ပြီးတော့ဘယ်နေရာမှာဆိုတယောက်တည်းပေါ့ပဲဖြစ်ဖြစ်နေတော့မှသွားတဲ့လာတောင်းပေါ့နော်ဒီသမီးစိတ်သက်ကိုလည်းပေါ့နော်ခိုင်မအောင်လို့အမေကစုံပါတယ်တင်ပေးတယ်တင်ပေးတယ်နောက်အမေအခုလုပ်နေတဲ့ဗရင်လုပ်ငန်းတွေပိုင်းမှာဝင်ပြီးတော့ပေါ့နော်သမီးနားလည်အောင်လို့တင်ပေးတယ်နားလည်အောင်တင်ပေးတယ်အမေအပေလုပ်လာတာဟုတ်အဲ့ဘူးရိုက်နေတဲ့ခြေလက်ကလက်စွပ်တင်နေလိုက်တာတော်တော်လေးအဲ့ရတယ်ဒီကြားလေးရိုက်တာအာသမီးရဲ့နမေချင်းလက်စွပ်တင်လိုက်လို့ရနော်အဲ့လက်စွပ်ကကနေရကနားနာဟောရှေ့ကသူ့တဖြည်းဖြည်းနဲ့ဒီဝါသနာပါသေးချင်းတမွေးဝမ်းကြောင်းမှုပညာလေးတစ်ခုပေါ့နော်သမီး IT ဝါသနာပါတယ်โอเคတက်ရမယ်ပြီးတဲ့ထိတက်ဒါပေမဲ့အပြင်မှာလဲတမိ ID နဲ့လဲလှုပ်ရှားလို့ရမှာအပြင်မှာလဲမေမေပါလှုပ်လဲလှုပ်တဲ့အလို့အနုပညာဆိုရင်လဲအနုပညာအလျောက်ဒီရတနာလုပ်ငန်းလေးဆိုလဲရတနာလုပ်ငန်းလေးအလျောက်တမိနားလဲရမှာတကြွရမှာဘယ်ဘဝဘယ်တောင်းကနေဆန်းဆန်းတမိကိုကိုကိုချောက်ဘောကိုရက်နိုင်နေမိမဖြစ်ရပြီကျန်တာပါမလို့တမိရောကိုကိုတော့ဘလို့အမေချောက်ပေါ့တော့အမေပြုစုလို့ထောင်ပေးတာလေအမေတုံ့ပြန်ပြောကြားပေးတာလေတမိအမိကတ်ရှိတာလေအခုကဘာအားရည်ဖြစ်စလို့လဲ။အာ၊ရင်းရဆိုရင်တမိကမနေ့အရာထားနဲ့စားမယ်၊တောင်းမယ်၊စားလုံးမယ်၊သချင်းနာထောင်မယ်၊ပုံဆွဲမယ်အိတ်မယ်။ဒါပဲသွားရအခုကအမေနဲ့နေတော့အမေကအမေသွားတဲ့နေရာတော့တမိကိုခေါ်ရတဲ့အတွက်တမိအတွေ့အကြုံတွေအများကြီးလဲရတယ်။နောက်ပြီးတော့အဲတမိအရင်ကနေခဲ့တဲ့ဘဝကဒါလေးပဲမဟုတ်ဘူးဆိုတာလည်းသိလာတယ်ပေါ့နော်။အာကိုရမလားကိုကိုကိုလည်းပို့ပြီးတော့ဒီအရင်ကလည်းကိုကသားကိုနေအိမ်မှာပဲပေါ့အဖိုးဘွားကြီးလို့ပေးရခံရတာမျိုးမဟုတ်ဘဲနဲ့ကိုကသားကိုလှုပ်ရခံရရင်တော့အိမ်မူကိစ္စတွေပါထားပြီးကိုပေးရတော့ကိုကိုကိုလည်း confidence ရှိအောင်ပေါ့နော်ဟိုလုံလာလုံနိုင်တယ်ဆိုရယ်စိတ်လည်းဝင်သွားတာပေါ့အာတခုတူတူလည်းတနည်းအားမှာအမေကသတိသွားပြောလိုက်သတိလှုပ်လိုက်ပေါ့မိလှုပ်လိုက်လှုပ်လိုက်လှုပ်ပေးလိုက်ခိုင်းတာကိုကိုလည်းမရဘူးရအောင်သွားပြောအဲ့နေရာကိုရအောင်သွားကိုကိုသွားတော့တစ်ချက်လေးတော့ကိုကိုကျွန်တော်ပြတာပေါ့နော်ဒီလေတော့ပေါ်ပါတယ်လေးရောက်သေးတာဖက်ရှင်တူဒီနေနဲ့အဲ့လိုလားအဲ့အဲ့လိုဝယ်ဝယ်ဖြစ်တာတကယ်အဲ့လိုဝယ်ပေးနေလဲကိုကကိုကြိုက်တာလဲကိုဝယ်ဝယ်ဖြစ်နေလဲဟာဒါသမီးတွေဒါသားတွေဆိုအဲ့လိုစင်တူလေးတွေဖြစ်ဖြစ်သွားတာဝယ်ဝယ်နေအဲ့လိုသမီးနဲ့သားကိုရုံအောင်တဲ့တော့ရောက်လာတော့အဲ့ဒီခံစားချက်ကဘယ်လိုပြောပြအာဒါညော်တော့ညော်လင်းခဲ့တယ်ကိုဒါပေမဲ့တလောက်မြန်မြန်ကြီးဖြစ်လာမယ်လို့မတွေးထားဘူးဒါပေမဲ့ဖြစ်လာတဲ့ခါကျတော့ငါလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုလေးတွေငါအကျိုးပေးလာပြီငါရဲ့အတိုင်မြုံလေးငါပြန်ရလိုက်ပြီပေါ့အဲ့အဲ့လိုစိတ်ညုံနဲ့ပျော်တယ်ကိုပျော်တယ်နောက်တစ်ခုကဘာလဲဆိုညော်လင်းချက်တွေပိုများလာတယ်ငါဒီထက်ပိုစူးစမ်းရမယ်ငါတို့ကိုပလန်တွေအများကြီးချရတော့မယ်ငါတို့အများကြီးပုံသွင်းရတော့မယ်အရောက်လာတဲ့အချိန်မှာကလေးလေးတွေကဘယ်လိုကောင်းလဲကလေးတကယ်ပြီးပြီးကလေးတွေလိုပဲသူတို့အပြင်လောကရဲ့အကြောင်းသူတို့ဘာမှမသိဘူးဘယ်မှလည်းမလိုက်ဘူးဘာမှလူတွေနဲ့ထိတွေ့ဆက်ဆံရမှာအယမ်းကြောက်တယ်မလိုချင်ဘူးလာအမေကိုကြည့်အမေဘလို့နေလဲလူတွေနဲ့ cross ဖြစ်အောင်နေရမယ်ဘလို့တော့သူတို့အတွက်အများကြီးပေါ့ငါလှုပ်ပေးရမယ်ငါလှုပ်ပေးရအောင်မယ်သူတို့ဒီလူတွေနဲ့ဆက်ဆံတန်းအောင်လှုပ်ပေးရမယ်ငါသူတို့လူတွေရဲ့အလယ်မှာမတ်မတ်ရက်နိုင်အောင်သင်ပေးရမယ်ပေါ့အဲ့လို plan တွေများလာတယ်တာဝန်လည်းကြီးတယ်ဒါပေမဲ့အဲ့တာဝန်ကြီးတာယူရွှေရပျော်ပျော်ကြီးလှုပ်ချင်တာဘယ်လိုရှိကြလားအာနည်းနည်းပို့ပြီးတော့ပြန်တယ်လို့ပြောတာပေါ့ဒီခုကလေးကမျော်လင့်ရင်ခုန်ခဲ့တယ်လို့ပြောမှလားစိတ်ကူးအိမ်မှာရှိသေးတာလို့ပြောတာရွှေကအစောကြီးကမျော်လင့်ထားပြီးသားရွှေကိုအောင်မြတ်နဲ့အိမ်တော်မပြုတ်ခင်မှာကလေးကရွှေကအစောကြီးကကိုအောင်မြတ်ကိုမေးခဲ့တယ်အကယ်၍မြားရွှေသားနဲ့တမီရွှေရှိပြန်အောင်လာခဲ့ဘယ်လိုသဘောထားပေးမှလဲလက်ခံနိုင်ပါလားနွေနွေထွေထွေကြိုးဆိုပါလားတာသမီးအရင်လိုချစ်ပေးပါလားဒါအစိုးရရွှေမေးခဲ့တဲ့မိကောအခုကိုစပြီးသဘောကျပါပြီဆိုရဲတာတို့သမီးတို့ရဲ့ပုံလေးတွေသူလိုက်ပြီးတော့ save ထားတယ်သူလိုက်ကြည့်ရဲ့အဲ့လိုလေးတွေလုတ်ခဲ့တဲ့သူ့ရဲ့စိတ်ဝင်စားမှုပေါ့တောင်းတဲ့သမီးပေါ်ထားတဲ့စိတ်ဝင်စားမှုတွေကိုရှင်ကတကယ်လဲသဘောကျတယ်တန်ဖိုးလဲထားတယ်ဒါကြောင့်လဲကိုအောင်မျက်နှာလက်ထက်ဖြစ်တယ်ဒါကြောင့်လဲရွှေဒီလိုလေးစဉ်းစားခဲ့ပြီးဒီလိုလေးတွေးတော့ခဲ့လို့လဲဒီလိုရောက်လာတဲ့ချိန်မှာအလုံးကအရန် close ဖြစ်ပြီးနှွေးထွေးသွားတယ်ဘာမှဘာမှမနှိမ့်လိုက်ရအောင်နှိမ့်စရာမလိုလိုက်ဘူးအဲ့ဒါလေးတခုဖျားပေးတဲ့စုပါပဲအမေကအလုပ်ကြတာသမီးတို့ကအဲ့လိုပျော်လေးကနေလာဆက်ကြည့်နေတဲ့ထားမိလားတကယ်ဖြစ်လာလို့ထင်ရက်ဖြစ်လို့ပြလားအမေရှိရတော့သမီးကအရင်ကတည်းကဆုံးဖြတ်ထားပြီးသားတနေ့နေ့တစ်ချိန်ချိန်မှာအမေရှိကိုမရောက်ရအောင်သွားမယ်ဆိုပြီးတော့ဆုံးဖြတ်ပြီးသား
ဟာဒါမဲ့ဒီလိုမျိုးယူတဲ့ကြီးပြောတော့ဒီလိုရောအဆက်အသွယ်လည်းပြန်ရပြီးတော့ပြန်ရောက်သွားလိမ့်မယ်လို့လည်းမထင်တော့အခုကြပါဒီယူတဲ့ကြီးဆိုဆက်ဆက်ချင်းရောက်သွားတော့ဆိုအိမ်မက်များမတ်နေရလားဆိုအဲ့ဒီကတော့ချင်းနေရအနည်းချင်းတဲ့ချုပ်ဆိုတာပါလေအော်မေမာကြီးရဲ့ချစ်ထိတ်ပဲပါချစ်ထိတ်ပဲပါလေဒါပေမဲ့အားရှိနေတော့ဟုတ်တယ်ဒီချင်းလေးကိုရှေးရဟိုးလုံးလေးကလည်းကြိုက်ခဲ့အမေဆိုတော့လည်းအရင်ကြိုက်ခဲ့တယ်အာနောက်ပြီးတော့အမေပွဲလေးမှာစိုးရမယ်ဆိုတော့အာဒီတချင်းလေးဘူးမှမရွေးသေးဘူးဆိုတာနဲ့ဝမ်းသာအားရရွေးမိသွားတာပါဒီတချင်းလေးကိုကျေးဇူးပါကျေးဇူးများကြီးတင်ပါတယ်ရှေး